လွန်ခဲ့တဲ့ဆယ်စုနှစ်တစ်ခုကျော်ကပေါ့နယ်ဘက်ကတောရွာလေးတစ်ရွာမှာရိုးသားတဲ့လယ်သမားလယ်မယားနဲ့သူတို့ရဲ့သားလေးမောင်ဖုံးတို့မိသားစုဟာအေးချမ်းချမ်းနေထိုင်ခဲ့ကြတယ်။အဲ့ဒီတုန်းကမောင်ဖုံးလေးက3တန်းကျောင်းသားပေါ့စိမ့်လန်းနေတဲ့စပါကင်းကြီးကြားမှာမောင်ဖုံးတယောက်ပစိုးလေးတိုးတိုးဝတ်ပြီးဖားခုံတန်းကစားနေတယ်။လယ်ထဲမှာထွန်ရည်နေဦးလုံးကသားဖြစ်သူကိုကြည့်ပြီးပြုံးနေတာပေါ့အဖေဒီမှာကြည့်ကျွန်တော်ဖားတကောင်မိပြီဗျာဒီကောင်ကတထောင်ခုံးနိုင်တာပဲဟေးကောင်းလေးဖားကိုတော့မငင်းဆဲပါနဲ့ကွာလွတ်လိုက်ပါတနာပါတယ်မင်းမေလာတော့မယ်သွားကြိုးလိုက်အောင်โอเคအဖေမမီကဒီနေ့မုတ်စီချော်ကြောက်ပြီးမဲ့လူပြောတာတဲ့ဟေးရာဟေးဖုံးလေဝအောင်စားနော်ညနေကျရင်ကျောင်းစာလေးလောက်ကိုမင်းဦးလေးလက်မောင်ဒီနေ့အိမ်ကိုလာမယ်တဲ့ဟောဦးလေးလာမောင်ကတားကိုမမီနေပြောခဲ့မှလားမေဘုံမြင်မဲ့နားထောင်မနေနဲ့မင်းဦးလေးစီကအသိလိမ်မာတွေတင်ဟုတ်မိချုံဒီနေ့စပားပေါ်ရင်ငါတို့ဖုံးလေးကိုမြို့ကချောင်းမှာထားရအောင်ငါသားကိုပညာတတ်ကြီးဖြစ်စေချင်တယ်အေးပါတော့ရဲ့ကျမလေးအဲ့ဒါပဲစိတ်ကူးနေတာကျမတို့သားလေးကညံကောင်းသားပဲထိုစဉ်လေခွင်းအစွန်ရှိကြီးမားလာသောညောင်ပင်ကြီးပတ်မှလေပြင်းတစ်ချက်ဝှေ့တိုက်သွားသည်မောင်ဘုံလုံးမိသားစုရွာကိုပြန်ရောက်တော့ဦးလေးဖြစ်သူဦးလာမောင်ကတဲရှိမှာပရိစိတ်နေတာကိုတွေ့ရတယ်ဟေးရောက်လာကြပြီလားလာဖုံးလေးဦးလေးမုံဝယ်လာတယ်ကျေးဇူးပဲဦးလေးကျွန်တော်ကိုဟိုဒီနေ့ကလို့ကိုပြောတဲ့ဒရစ်တင်ပေးပါဦး ဖုံးလေးအဲ့ဒါတွေကကစားစရာမဟုတ်ဘူးကွာအချင်းတန်ရင်ဦးလေးတင်ပေးမှာပါအခုတော့မင်းကတလေးပဲရှိသေးတယ်ကိုလိုခမရတို့လဲတဲ့ကညောင်ပင်ကြီးနာတစ်မကတ်နေအောင်နော်ဒီရပန့်ရဲ့ချီနေရတမျိုးပဲကျွန်တော်တွက်ချီတာတခုခုမကောင်းချင်ဘူးအာလှမောင်ကလည်းအဲ့ဒီအပင်ကြီးကငါတို့လဲထဲမှာရှိနေတာကြာလာပြီဘာမှမဖြစ်ပါဘူးကွာအဲ့ဒီညကလာမင်းကြီးကတာယာလိုက်တာဘယ်သူမှမထင်မှတ်ထားကြဘူးဒါဟာဒီမိသားစုလေးရဲ့နောက်ဆုံးပျော်ရွှင်ရတဲ့ညတညဖြစ်သွားမယ်ဆိုတာမေတို့ကျွန်တော်ကိုမြင်ရင်ရှင်းနေမှာလားယင်ချစ်တာဘောငါသားရဲ့အမေတို့ကသားလေးကိုအသက်ထက်တောင်ပိုချစ်တာ